မင်္ဂလာပါရှင်အားလုံးစိတ်လက်ပျော်ရွှင်ပွားပါကြပါစေကမ္ဘာရေချင်းမှုရေစီးမှာခေတ်စားနေတာတွေထင်ပေါ်ကျော်ကြားသူတွေနဲ့အနုပညာလောကကသတင်းတူတူတွေကိုတက်တက်ရောက်တဲ့မှာမှာပြောပြပေးသွားပါမယ်ကျမအေးသနာကျော်ပါ Wonderation ကီတာဖွဲ့တဲ့က Liam Payne Buenos Aires Hotel Gan Laza ဆောင်ကနေပြောပြုတ်ကြတည်ဆုံးတာနဲ့ပတ်သက်လို့လူသုံးဦးတရားဆွဲထားတယ်လို့အာဂျင်တီးနားအစိုးရရှင်းနေတွေကနိုဝင်ဘာလ10ရက်ကြာတာပဲနေ့မှာပဲပြောသွားပါတယ်ဘဲသူဘဲဝါဆိုတာမကျင်ညာသေးတဲ့အတင်းကဝဲလူသုံးဦးကိုလူတစ်ယောက်ကိုစွန့်ထားခဲ့ပြီးတော့တည်ဆုံးစေတဲ့မှုနောက်တော့မွေးရစေဝါသုံးဆွဲဖို့ထောက်ပံ့ပေးတဲ့ပြစ်မှုတွေနဲ့အစိုးရရှင်းနေ Andres Madria ကတရားဆွဲလိုက်တာဖြစ်ပါတယ်သူကတရားသူကြီး Laura Bruniet ကိုဖမ်းဝရမ်းထုတ်ပေးဖို့လဲတောင်းဆိုခဲ့ပြီးတော့တရားသူကြီးကအဲ့ဒီ3ဦးကိုနိုင်ငံကနေထွက်ခွာခွင့်မရှိလို့အမိန့်ချထားပါတယ်။အာဂျင်တီးနားမြို့တော်ကချမ်းသာတဲ့ပိုလာမာရက်ကွက်ဟိုတယ်ရဲ့တတိယတဲ့သူတဲခုနေတဲ့ဟိုတယ်ကန်ဝရန်နာကနေပြီးတော့ Liam Payne ပြုတ်ကျခဲ့တာဖြစ်ပါတယ်။အလောင်းကိုဆေးစစ်ကြည့်တော့ဒဲရီအများကြီးနဲ့အတွင်းကြီးကြီးသွေးထွက်လွန်ပြီးတော့တည်ဆုံးခဲ့ရတာလို့ဆိုပါတယ်။Liam Payne ရဲ့ကိုရင်သွေးစိတ်ဆေးစစ်ချက်မှာတော့သူမဆုံးခင်ကအရက်ကိုကိန်းနဲ့စိတ်ကြဆေးဝါးတွေသုံးဆွဲခဲ့တာတွေ့ရှိရတယ်လို့အစိုးရရှင်းနေတယ်ကပြောပါတယ်။ Liam Payne ဟိုတယ်ကန်ကပြုတ်ကျချိန်မှာအခန်းမှာသူတယောက်တည်းပဲရှိနေတယ်လို့အမှုလိုက်ရှိနေတယ်ကသူတည်ဆုံသွားပြီးတော့မကြခင်မှာပြောခဲ့ပေမဲ့လေ။တရားဆွဲဆိုခံရသူ၃ယောက်ထဲကတယောက်က Liam Payne Buenos Aires မှာရှိနေစဉ်သူနဲ့အတူမကြခဏရှိခဲ့တယ်လို့အစိုးရရှင်းနေရုံကဆိုတာပါ။နောက်တစ်ယောက်ဖြစ်တဲ့ဟိုတယ်ဝန်ထမ်းကတော့လီယန်ပိန်အော်တိုဝါ73ကနေ76ရက်နေ့အထိအဲ့ဒီဟိုတယ်မှာတဲနေတဲ့အချိန်မှာသူကကိုကိန်းရှာပေးခဲ့ပြီးတော့နောက်ဆုံးတစ်ယောက်ကတော့အမှုရစီရောင်းတဲ့သူဖြစ်တယ်လို့အစိုးရရှေ့နေရုံကနိုဝင်ဘာလ9ရက်နေ့ကြာတာရင်းကထုတ်ပြန်သွားပါတယ်။လီယန်ပိန်အမှုကအမေရိကန်မှာလွန်ခဲ့တဲ့တစ်နှစ်လောက်ကဆုံးသွားတဲ့ France ရုတ်တံဇီလန်တွင်မင်းသားဖြစ်တဲ့ Matthew Perry တေဆုံးပြီးတော့တရားစွဲခံထားရတဲ့အမှုတွေနဲ့ဆင်တူပါတယ်။မင်းသားမက်သျူးပယ်ရီရဲ့ကိုရီးလက်ထောက်နဲ့ယင်းနေ့ရဲ့တငယ်ချင်းတစ်ယောက်ကသူမဆုံးခင်နောက်ဆုံးလတွေမှာကက်တမင်းဆေးတွေရှာပေးတယ်ဆိုပြီးတော့တရားဆွဲခံထားရတာပါ။နောက်ပြီးတော့2018ခုနှစ်ကတည်ဆုံသွားတဲ့ rap ဆိုတော့ Mac Miller OPI မူရစေအလွန်ကျွံသုံးဆွဲပြီးတော့တည်ဆုံခဲ့တဲ့ကိစ္စမှာလည်းလူငယ်၃ယောက်ကိုအလားတူတရားဆွဲခဲ့ပါတယ်။ဒီအပိအမှုမှာတော့အခုချိန်ထိသူ့ရဲ့ဖုန်းမှတ်တမ်းတွေမှုခင်းဆေးပညာတက်တေခံထွက်ဆိုချက်တွေကိုအနာပိုင်တွေလိုက်ပြီးတော့စုနေတော့မှာပြစင်းနေတဲ့သူ့ရဲ့ကွန်ပျူတာနဲ့တင်ဆက်ထားတဲ့တခြားပစ္စည်းတွေကိုသူတို့ဖွင့်ပြီးတော့မစစ်ရသေးပါဘူး။လီယန်ပင်ရဲ့အလောင်းဆေးစစ်ချက်အရတော့သူ့ရဲ့ဒဏ်ရာတွေကသူ့ဘာသူလုပ်တာလည်းမဟုတ်တယ်လို့သူများကလုပ်ထားတာလည်းမဟုတ်ပါဘူး။ပြုတ်ကျတဲ့အချိန်မှာသူ့ဘာသူကာကွယ်တဲ့ပုံနဲ့မတွေ့ရတာမလို့သူပြုတ်ကျတဲ့အချိန်မှာတတိလစ်နေတဲ့လူဆေးစစ်ချက်မှာဖော်ပြထားပါတယ်။One Direction အဖွဲ့ကမကြာသေးခင်နှစ်တွေကအအောင်ဆုံးအမျိုးသားတည်းဆိုအဖွဲ့တစ်ခုဖြစ်ခဲ့ပြီးတော့2016မှာအချိန်အခန့်အသက်မရှိရန်နာမယ်လို့ကြေညာခဲ့တာပါ။ Liam Payne ပါဝင်သူတို့အဖွဲ့ဝင်တွေအားလုံးတကူတော့ series ထုတ်ဖို့လုပ်ခဲ့ကြပါလိမ့်။နောက်ဆုံးသူဆုံးသွားတဲ့ခီးကလည်းအော်တိုဘားလ2ရက်နေ့မှာ One Direction အဖွဲ့တွေက Neil Horan တကူတော့ပွဲရှိလို့သူ live အားပေးတာလို့သူ့ရဲ့ Snapchat လူမှုကွန်ရက်စာမျက်နှာမှာတင်ထားတာပါ။သူကသူ့ရဲ့ကောင်မလေးအမေရိကန်ကနာမည်ကြီး influencer Kate Cassidy နဲ့တွေ့ပြီးတော့ကနေတဲ့ပုံနောက်ပြီးတော့ပွဲကြီးစဉ်ကနေပြီးတော့တချင် like or ဆိုနေတဲ့ပုံတွေတင်ထားခဲ့ပါတယ်။ Kate Cassidy ကတော့အဲ့ဒီပွဲပြီးပြီးချင်းပြန်သွားခဲ့ပြီးတော့ Liam Payne ကတော့ Argentina မှာနေခဲ့ပြီးတော့မှအခုလိုမျိုးဆုံးမသွားခဲ့တာဖြစ်ပါလိမ့်ရှင်။